အားလုံးပဲမင်္ဂလာပါမိသူခိုင်ပါဒီနေ့ကတော့ surrounded by EDS စာအုပ်ထဲမှာပါတဲ့အယောင် personality type မတူတဲ့အယောင်လေး၄ယောင်တွေကပေါ့နော်ကိုနဲ့မတူတဲ့လူနဲ့တွေ့ခဲ့မယ်ဆိုလို့ရှိရင်ဘယ်လိုမျိုးပြောဆိုဆက်ဆံခြင်းကပေါ့နော်ကောင်းမွန်တဲ့ conversation လေးတစ်ခုကိုဖန်တီးနိုင်မလဲဆိုတာကိုအချင်းချုပ်ပြောပြပြီးတော့အယောင်လေး၄ယောင်ရဲ့စိတ်ခံစားမှုတွေစိတ်ဖိစီးမှုတွေရှိတဲ့အချက်လေးတွေနဲ့ပေါ့နော်ဘလို့အရာတွေကသူတို့ကိုစိတ်ဖိစီးစေတယ်ဆိုတဲ့အရာလေးတွေနဲ့ပြီးတော့ဘလို့အတွဲဆက်ဘလို့အယောင်အတွဲလေးတွေကပေါ့နော်ပို့ပြီးတော့ကောင်းမွန်တဲ့တင်းမော့လေးကိုဖန်တီးနိုင်မလဲဆိုတာကိုပြောပြပေးမှာပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ကတော့အရှိမပြောခဲ့သလိုပဲပေါ့နော်အရှိရက်တွေမှာပြောခဲ့သလိုပဲအနီရောင်လေးကိုနဲ့စကားပြောတော့မယ်ဆိုလို့ရှိရင်ဒီတေးအချက်လက်ဒီတေးကိုပြောမှာထက်ပေါ့နော်တူတူနဲ့လူရင်းကိုတူတူနဲ့လူရင်းကိုတေချာပြောရတာကိုသူတို့ကကြိုက်တဲ့အတွက်ကြောင့်မလို့ပေါ့နော်ကိုယ့်အနေနဲ့အဲ့လိုမျိုးပြောရမယ်ဒုတိယအနေနဲ့အဝါရောင်လေးတွေနဲ့စကားပြောမယ်ဆိုလို့ရှိရင်တော့သူတို့က emotion နဲ့အရန်ဖြစ်တတ်ပြီးတော့စကားအရန်များတတ်တဲ့သူတွေဖြစ်တဲ့အတွက်ကြောင့်မလို့သူတို့ကိုကလည်းကိုယ့်ရဲ့ idea ကိုပြောချင်တယ်ဆိုလို့ရှိရင်ပေါ့နော်သူတို့နဲ့အရင်ညှိလိုက်မယ်ငါလည်းပြောမယ်ပေါ့နော်နင်လည်းနောက်ပြီးရင်ဆက်ပြောဆိုတဲ့ပုံစံမျိုးလေးနဲ့ပြောပြီးတော့ချော့ပြောပြီးတော့ဥပမာလေးတွေနဲ့တွဲပြီးတော့ပြောမယ်ဆိုလို့ရှိရင်သူတို့နဲ့စကားပြောတဲ့အခါမှာပို့ပြီးတော့အဆင်ပြေနိုင်တယ်တတိယအနေနဲ့အစိမ်းရောင်အနေနဲ့စကားပြောမယ်ဆိုလို့ရှိရင်တော့သူတို့ကပြောင်းလဲမှုကိုလောက်ကမှာမှနှစ်သက်တဲ့သူတွေဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်သူတို့ကိုပြောင်းလဲစေခြင်းတဲ့အချက်တွေရှိတဲ့အခါမျိုးတွေမှာကိုယ့်အနေနဲ့ဖြည်းဖြည်းချင်းပြောပြီးတော့မှနားဝင်အောင်ပြောပြီးတော့ပြောဆိုဆက်ဆံcommunicate လုပ်တာပို့ပြီးတော့အဆင်ပြေစေတယ်ပေါ့နော်ပြီးတော့နောက်ဆုံးအပြာရောင်လေးတွေနဲ့စကားပြောမယ်ဆိုလို့ရှိရင်တော့သူတို့ကိုအရှိရက်မှာပြောခဲ့သလိုပဲပေါ့နော်ကိုယ့်အနေနဲ့တိကျတဲ့အချက်လက်တွေကိုတေချာရှာပြီးတော့မှသူတို့နဲ့စကားပြောဆိုပြီး discuss လုပ်တာကသူတို့နဲ့ပို့ပြီးတော့ကောင်းမွန်တဲ့ communicate conversation တစ်ခုကိုဖန်တီးနိုင်မှာဖြစ်တယ်ပေါ့နော်အဲ့တော့သူတို့ရဲ့စိတ်ခံစားမှုနဲ့စိတ်ဘလို့အရာလေးတွေကသူတို့ကိုစိတ်ဖိစီးမှုဖြစ်စေလဲဆိုတဲ့အချက်ကလေးတွေကိုပြောရမယ်ဆိုရင်တော့စာအုပ်ထဲမှာကတော့သူတို့ရဲ့စိတ်ခံစားမှုလေးတွေနဲ့စိတ်ဖိစီးမှုတွေကိုပေါ့နော်ဥပမာအနေနဲ့ဒီပုံလေးကအတိုင်းပေးထားရပါတော့ပထမဆုံးအနေနဲ့အနီရောင်လေးတွေကတော့အနီရောင်လေးတွေကိုပေါ့နော်သူတို့ကတော့ short glass အရက်တောက်တဲ့အခါမှာတောက်တဲ့ခွက်သေးသေးလေးတွေနဲ့တိုင်းတာထားတယ်ပေါ့နော်ဘာဖြစ်လို့လဲဆိုရင်သူတို့ဒေါသဖြစ်တဲ့အခါမှာချက်ချင်းထပ်ပေါက်ကွဲလိုက်တယ်ဒါပေမဲ့လို့သူတို့ကပြီးသွားရင်ချက်ချင်းမြန်ဆန်နဲ့ပြန်ပြီးတော့ဒေါသပြေသွားတဲ့သူမျိုးတွေဖြစ်တယ်ပေါ့နော်သူတို့ကိုစိတ်ဖိစီးစေတဲ့အရာတွေကကြတော့ဘယ်လိုမျိုးလဲဆိုရင်သူတို့စကားပြောနေတဲ့အခါမှာသူတို့ထိန်းချုပ်လို့မရတာဥပမာအပြင်သူတို့ပေးလိုက်တဲ့ idea ကိုတခြားသူတွေကသူတို့ပေးတဲ့ idea တခြားသူတွေကညှင်းဆန်လိုက်ရင်သူဆုံးဖြတ်မဲ့ idea တွေကနှောင့်နှေးသွားတဲ့အခါမျိုးတွေပေါ့နော်ပြီးရင်သူတစ်ပါးကတခြားသူတွေကသူတို့လုပ်လိုက်တဲ့အလုပ်ရဲ့ပုံမှာပေါ့နော်အရန်မှားနေတယ်ဆိုတော့အဖြေမျိုးပေးတဲ့အခါမျိုးတွေမှာဆိုရင်သူတို့ကစောစောကပြောသလိုပဲဒေါသချက်ချင်းပောက်ကွဲတာမျိုးတွေဖြစ်တတ်တယ်ပေါ့နော်ဒါပေမဲ့လို့သူတို့ကတော့ချက်ချင်းပြန်မြန်ဆန်နဲ့ဒေါသပြေတဲ့သူမျိုးတွေမှာပါတယ်ဒုတိယအနေနဲ့အဝါရောင်လေးတွေအကြောင်းကိုပြောရမယ်ဆိုလို့ရှိရင်တော့သူတို့တွေကို drinking class ရိုးရေတောက်တဲ့ဖန်ခွက်ပုံစံမျိုးနဲ့ခိုင်းနိုင်ထားတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်သူတို့ဒေါသထွက်တဲ့အခါမျိုးတွေမှာဆိုလို့ရှိရင်ပေါ့နော်သူတို့ကစကားပို့ပြောတတ်ကြတယ်သူတို့ကိုစိတ်ဖိစီးစေတဲ့အရာတွေကဘယ်လိုမျိုးလဲဆိုလို့ရှိရင်သူတို့ကအဲ့လိုသူတို့ကိုတခြားသူတွေကအာယုံမဆိုင်တော့တဲ့အခါမျိုးမှာဆိုရင်သူတို့ကအပယ်ခံရတယ်ဆိုပြီးတော့စိတ်ဖိစီးတတ်ကြတယ်စိတ်ဖိစီးတဲ့အခါမှာတုံ့ပြန်တာတော့အရှိမပြောခဲ့တဲ့အတိုင်းပေါ့နော်အဲ့လိုသူမြပုံမှန်ထက်စကားပို့ပြောလာပြီးတော့တောင်စင်ရင်မရရဲ့အရန်ပြောလာတယ်အဲ့လိုပုံစံမျိုးဖြစ်တတ်တယ်တတိယအနေနဲ့အစိမ်းရောင်လေးတွေကိုကြတော့အလုံးပိတ်ထားတဲ့ BRC နဲ့ခိုင်းနိုင်ထားရပေါ့နော်။ဘာဖြစ်လို့လဲဆိုရင်သူတို့တွေကသူတို့ရဲ့စိတ်ခံစားချက်တွေစိတ်ဖိစီးမှုတွေကိုသူများတွေကိုချက်ချင်းပြောလိုက်တာမျိုးမဟုတ်ဘဲနဲ့စုစီတိုးလောင်ထားသလိုမျိုးပေါ့နော်ဂျင်းထဲမှာတင်ထားတတ်ကြတယ်အဲ့လိုမျိုးသူတို့စိတ်ဖိစီးလာပြီဆိုလို့ရှိရင်သိနိုင်တဲ့လက္ခဏာတွေကကြတော့သူတို့ပုံမှန်စကားပြောနေတဲ့ပုံစံနဲ့ကွဲလွဲသွားပြီးတော့အဲ့လိုတယောက်တည်းတိတိနဲ့အတန်တိတ်ပြီးနေသွားတာမျိုးပေါ့နော်အဲ့လိုအခါမျိုးတွေမှာဆိုရင်သူတို့စိတ်ဖိစီးနေပြီဆိုတာကိုဘေးနားပတ်ဝန်းကျင်ကသိနိုင်နေပေါ့နော်အဲ့တော့နောက်ဆုံးအနေနဲ့အပြာရောင်လေးတွေကိုကြတော့ရေပိုက်ကောင်းနဲ့ခိုင်းနိုင်ထားတယ်ပေါ့နော်ရေပိုက်ကောင်းကိုမှသူကရေတစ်စက်ကြနေတဲ့ရေပိုက်ကောင်းနဲ့ခိုင်းနိုင်ထားတယ်ဘာဖြစ်လို့လဲဆိုရင်သူတို့ကတိတိကျကျလုပ်တဲ့သူတွေဖြစ်တဲ့အတွက်ကြောင့်မလို့တခြားသူကသူတို့ရှိမှနည်းနည်းလွဲသွားတာမျိုးတွေတိကျခိုင်မာမှုမရှိတာမျိုးတွေဆိုရင်သူတို့ကချက်ချင်းဒါမှားနေတယ်ဆိုပြီးတော့အဲ့လိုမျိုးပြောတတ်ကြတဲ့သူတွေဖြစ်တဲ့အတွက်ကြောင့်မလို့တွေ့ရတဲ့ချက်ချင်းပြောတဲ့သူတွေကြောင့်မလို့ယူစိတ်နေရဲ့ရေပိုက်ကောင်းနဲ့ခိုင်းနိုင်ထားတယ်ပေါ့နော်
အဲ့တော့အပြာရောင်လေးတွေကိုစိတ်ဖိစီးစေတဲ့အချက်တွေကိုပြောရမယ်ဆိုလို့ရှိရင်သူတို့ကတိကျတဲ့သူလေးတွေဖြစ်တဲ့အတွက်ကြောင့်မလို့သူတို့နဲ့တွဲလုပ်တဲ့သူတွေကပေါ့နော်အမားပါလာတယ်ဆိုရင်သူတို့အနေနဲ့စိတ်ဖိစီးမှုဖြစ်စေတယ်ပြီးတော့သူတို့ကို risk တအားများတဲ့အချက်တွေကိုလောက်ခိုင်းလို့ရှိရင်သူတို့အနေနဲ့အရန်စိတ်ဖိစီးမှုဖြစ်စေရပေါ့နော်အဲ့လိုစိတ်ဖိစီးရဲ့အခါမှာတုတ်ပြန်တဲ့အချက်ကတော့သူများတွေကိုပုံမှန်ထက်အစိုးမြင်ပြီးတော့ feedback တွေပေးရမျိုးတွေဖြစ်တတ်တယ်အဲ့ခါကျရင်တော့သူတို့စိတ်ဖိစီးနေပြီဆိုတာကိုသိလို့ရတယ်ပေါ့နော်အဲ့ဒါကြောင့်မလို့လူတွေရဲ့ personality type မတူတဲ့အရာလေးတွေမှာဆိုလို့ရှိရင်ပေါ့နော်ဘယ်အရာလေးတွေကတွဲဖက်တာအကောင်းဆုံးဖြစ်မလဲဆိုပြီးသွားရှင်ဘယ်အရာတွေကတွဲလိုက်လို့ရှိရင်လုံးဝအဆင်မပြေတာမျိုးတွေဖြစ်မလဲဆိုတာကိုဆက်ပြီးတော့ပြောရမယ်ဆိုလို့ရှိရင်เนาะအပြာရောင်နဲ့အစင်းရောင်ကအရင်တွဲဖက်လို့ရှိရင်ကောင်းမွန်တဲ့ result တွေရနိုင်တယ်လို့ပြောထားတယ်ပေါ့နော်ဒါပေမဲ့လို့သူတို့မှလည်းအားနည်းချက်ရှိရပေါ့နော်ဘာဖြစ်လို့လဲဆိုရင်အပြာရောင်ကတိတိကျကျဖြစ်တဲ့အချိန်မှာသူတို့ရဲ့ idea တွေကို mention လုပ်ပြတဲ့သူတွေဖြစ်ပြီးတော့အစင်းရောင်ကဆိုရင်လည်းအမြဲတိတ်ဆိတ်နေတဲ့သူတွေဖြစ်တဲ့အတွက်ကြောင့်မလို့တစ်ခါတလေမှဆိုလို့ရှိရင်သူတို့ရဲ့အဖွဲ့ထဲမှာလည်းဥဆောင်မှုရှိရဲ့ဥဆောင်နိုင်တဲ့သူတွေလိုအပ်တယ်ပေါ့နော်ပြီးွားရှင်ဒုတိယတစ်ဖွဲ့ဖြစ်တဲ့အဝါရောင်နဲ့အနီရောင်မှာဆိုလို့ရှိရင်လည်းသူတို့ကကောင်းမွန်တဲ့အတွေ့တွေဖြစ်တယ်။ဘာဖြစ်လို့လဲဆိုရင်အနီရောင်ကမြန်မြန်ဆန်ဆန်နဲ့လုပ်တတ်တာဖြစ်ပြီးတော့အဝါရောင်ကကြတော့သူတို့ရဲ့ကောင်းမွန်အတွေ့ creative thinking လေးတွေကကောင်းတဲ့အတွက်ကြောင့်မလို့သူတို့ရဲ့အတွေ့ဆက်ကလည်းကောင်းမွန်တယ်လို့ပြောတယ်ပေါ့နော်။ဒါပေမဲ့လို့လုံးဝမကောင်းတဲ့လုံးဝတွဲဖက်တဲ့အခါမှာလုံးဝအဆင်မပြေနိုင်တဲ့အရောင်ကကြတော့အပြာရောင်နဲ့အဝါရောင်လို့ပြောထားတယ်။ဘာဖြစ်လို့လဲဆိုရင်အဝါရောင်တွေကကြတော့စကားအများများပြီးတော့တချိန်လုံးစကားပြောနေတဲ့လူတွေဖြစ်တဲ့အတွက်ကြောင့်မလို့အပြာရောင်တွေရဲ့အမြင်မှာဆိုလို့ရှိရင်ပေါ့နော်အရန်ပေါ်တီပေါ်ပြနိုင်တယ်လို့မြင်တတ်ကြတယ်။ဘာဖြစ်လို့လဲဆိုရင်အပြာရောင်တွေကသူတို့တိတ်ဆိတ်နေတတ်ပြီးတော့သူတို့ရဲ့တိကျသေးချတဲ့အချက်လက်တွေရမှပြောတတ်တဲ့သူတွေဖြစ်တဲ့အတွက်ကြောင့်မလို့ဖြစ်တယ်ပေါ့နော်။ဒါပေမဲ့လည်းစာရေးတဲ့သူကစာအုပ်ထဲမှာကတော့အဖွဲ့တစ်ဖွဲ့မှာဆိုလို့ရှိရင်ဒီလိုအယောင်တူတွေကြီးပဲရှိနေတာတဲ့ဆိုလို့ရှိရင်မတူတဲ့အယောင်တွေပေါင်းဆက်ထားတဲ့ဟာကပို့ပြီးတော့အလုပ်လုပ်ရမှာလွယ်ကူစေပြီးတော့ပို့ပြီးတော့ထိထိရောက်ရှိနိုင်တယ်လို့ပြောထားတယ်ပေါ့နော်ဟုတ်ပါတယ်ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပဲပေါ့နော်အမှားပါသွားရင်လည်းခွင့်လွှတ်ပေးဖို့တခါလေးပြောပြရစီအားလုံးကိုအဆုံးထိချီးပေးတဲ့အတွက်ကျေးဇူးတင်ပါတယ်တာယာပျော်ရွှင်တဲ့နေ့လေးဖြစ်ပါစေရှင်တတာ